အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ PSG အသင်းရဲ့ပြင်သစ်လူငယ် Superstar Kylian Mbappe ကတော့လိုရာဒီမှာအသင်းကထွက်ခွာခွင့်ရဖို့အတွက်သူ့အနေနဲ့ခွင့်ပြုချက်တစ်ခုရဖို့လိုအပ်တယ်လို့ဆိုပါတယ်အဲ့ဒါက PSG ကနေသူထွက်ခွင့်ရသည့်တိုင်အောင်မိဘတွေခွင့်ပြုချက်ရမှာထွက်ခွင့်ရမယ်လို့ဆိုတာပါလက်ရှိမှာတော့အသက်22နှစ်ပဲရှိတဲ့ Kylian Mbappe ဟာကမ္ဘာဘောလုံးလောကမှာထင်ရှားကြိုကြားတဲ့ဘောလုံးမတစ်ယောက်ဖြစ်ပေမဲ့မိဘရဲ့စကားကိုနားထောင်နေရသူဖြစ်လို့ Kylian Mbappe တယောက်အသင်းပြောင်းရွှေ့ခွင့်ရဖို့သူ့မိဘတွေရဲ့ခွင့်ပြုချက်ရမှသာထွက်ခွာခွင့်ရမယ်လို့ဆိုပါတယ်မင်းညက Madrid ဒါဘီမှာReal Madrid အသင်းကဇယားထိပ်က Atletico Madrid ကို2ဂိုးပြတ်နဲ့နိုင်တယ်အဲ့ဘက်မှာ Real Madrid ခြေစွမ်းပြခဲ့သလိုသူတို့ရဲ့တိုက်စစ်မှု Karim Benzema လည်းနောက်ထပ် record တစ်ခုရခဲ့တယ်ဒါကဘာလဲဆိုတော့ Real Madrid ကဒါဘီပွဲမှာနိုင်ခဲ့လို့ Karim Benzema ဟာကလပ်အသင်းအတွက်928ပွဲထိကစားခဲ့ပါတယ်ဒါဟာ Real Madrid အသင်းအတွက်နိုင်ငံခြားသားကစားမောင်းတွေထဲမှာ Roberto Carlos တင်ထားတဲ့928ပွဲကိုကျော်ပြီးတော့စံချိန်တစ်နဲ့ပွဲအများဆုံးကစားနိုင်သူဖြစ်မှတ်တမ်းဝင်ခဲ့တာပါဒီချိန်ထဲမှာပဲ Villarreal ကိုအငှားသွားကစားနေတဲ့ Real Madrid ရဲ့လူငယ်ကစားမလေးခုဘူပေါ့သူ့အနေနဲ့ January မှာအသင်းကိုပြန်လာမှာဖြစ်ပေမဲ့သူကလက်ရှိမှာနောက်ထပ်ကလပ်အသင်းတစ်သင်းကိုပြောင်းဖို့လုပ်နေတယ်အဲ့ကလပ်က Getafe ပါ Villarreal မှာကစားခွင့်ရဖို့ရန်နေတဲ့အတွက်ကြောင့် Real ကသူ့ကိုအသင်းကထွက်ခွာဖို့တောင်းဆိုခဲ့တဲ့အခါသူက Real ရဲ့စကားကိုနားထောင်ပြီးတော့ January ကာလမှာထွက်ခွာတော့မယ်ခုလောဆယ်မှာတော့လာမယ့်ရာသီဝက်ကို Getafe အသင်းမှာအဆုံးသတ်ဖို့ရှိတယ်လို့ဆိုပါတယ် Brazil ဘောလုံးလောကရဲ့နမိတ်ကျော်အကောင်းဆုံးဘောလုံးသမားအဖြစ်ပြည်သက်တွေမဲပေးရွေးချယ်မှုတစ်ခုကိုပြုလုပ်ခဲ့တယ်အဲ့ဒါကဘောလုံးလောကရဲ့အထင်ကြီးမဂ္ဂဇင်းတစ်ခုဖြစ်တဲ့ 442 မဂ္ဂဇင်းကနေကြီးမှုကျင်းပတဲ့စစ်တမ်းကောက်ယူပွဲမှာဒီဘောလုံးသမားတွေကိုဒီရှုံးထွက်ပုံစံနဲ့မဲပေးစီခဲ့ရမှာဘောလုံးပွဲအဆင့်မှာ Brazil ရဲ့ခံဝင်ကစားမကြီးဖယ်လီနဲ့ရိုနယ်ဒိုတို့ဆုံတွေ့ခဲ့ကြပြီးတော့ရိုနယ်ဒိုက 59.99 ရာခိုင်နှုန်းထိမဲအများဆုံးရပြီးတော့ဘရာဇီးဘောလုံးလောကရဲ့အကောင်းဆုံးဘောလုံးသမားအဖြစ်ရွေးချယ်ခံရတာပါဖယ်လီကတော့41ရာခိုင်နှုန်းနဲ့ဒုတိယနေရာသာရခဲ့တာပါတခါချယ်လ်ဆီရဲ့နီးပြ Frank Lampard ကတော့ Everton ကိုရှုံးခဲ့တဲ့ပွဲမှာသူ့အနေနဲ့ဒဏ်ရာပြဿနာရနေတဲ့ Christian Pulisic ကိုထားခဲ့ရတဲ့အကြောင်းကိုသူပြောလာတယ်ပွဲစဉ်တိုင်းမှာပွဲအပြည့်ကစားနိုင်ဖို့မရှိတဲ့သူ့ကိုကျွန်တော်အနေနဲ့ချန်လက်ထားသလိုသူ့ရဲ့တကောက်ကျော်ဒဏ်ရာကလည်းအရှင်းပြောက်ကင်းသေးခြင်းမရှိတဲ့ကြောင့် Rich URB 3တာထက်သူ့ကိုအနာပေးလိုက်တာကောင်းတယ်လို့ထင်လို့သူဆုံးဖြတ်ခဲ့တယ်လို့ဆိုတဲ့ Christian Pulisic ကတော့လက်ရှိမှာဒီ Hudson Odoi နဲ့ဒူဒဏ်ရာပြဿနာတွေရင်ဆိုင်နေရသလို Hakan Ziyech ကလည်းဒဏ်ရာရနေတယ်လက်ရှိနေထားရ Christian Pulisic ကတော့လာမယ့်ဂျားပွဲမှာ Chelsea အတွက်ပြန်ပါဖို့ရှိတယ်ဆိုပြီးတော့သတင်းတွေမှာတော့ဖော်ပြထားပါတယ်ဟိုတနေ့က Chelsea က Everton ကိုရှုံးခဲ့တဲ့ပွဲမှာအသင်းကောင်းဆောင်ဖြစ်ကစားခဲ့တဲ့နောက်ခံလူ Thiago Silva ကကလပ်အသင်းနေနဲ့ဒီလိုပွဲမျိုးမှာနောက်ထပ်ခြေချိုလို့မရတော့တဲ့အနေထားကြောင့်သူတို့အသင်းဟာဒီထက်ပိုတိုးတက်နိုင်တဲ့ခြေစွမ်းမျိုးရှိနေသေးကြောင်းဒါကြောင့်နောက်ပိုင်းပွဲစဉ်တွေမှာအထူးသတိပြုကစားထားဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်တခါ Juventus အသင်းကတော့ Manchester United ရဲ့ကွင်းလယ်ကစားမှာဖိုးဘာကိုခေါ်ဖို့လုပ်နေပါတယ်ဖိုးဘာကိုအပိသက်ခေါ်ယူဖို့ခက်ခဲဖို့ရှိနေတဲ့အတွက်ကြောင့်လာမယ့် January ကာလမှာဖိုးဘာကိုရာသီကုန်ထိအငှားခေါ်ယူပြီးမှရာသီကုန်မှာအပိသက်ခေါ်ယူနိုင်မဲ့စာချုပ်မျိုးနဲ့ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Sunday Mirror သတင်းစာရဲ့ဖော်ပြချက်အရဖိုးဘာရဲ့ agent ဖြစ်သူက Manchester United နဲ့စတင်ဆွေးနွေးပြီးမှဒီအပြောင်းရွှေ့ဖြစ်လာဖို့ကြိုးပမ်းနေတယ်လို့ဆိုထားပါတယ်။ချိန်ထဲမှာပဲ Luis van Gaal ကတော့ဘာကြောင့် Solskjaer ကနီးပြအဖြစ်ထုတ်ပယ်ခံရခြင်းမရှိလဲဆိုတာကိုသူကရှင်းပြလိုက်တယ်။ Solskjaer အနေနဲ့ United မှာ2နှစ်တိရှိနေပေမဲ့လက်ရှိချိန်ထိရုန်းကန်နေရတဲ့ခြေစွမ်းပိုင်းတိုးတက်လာခြင်းမရှိတဲ့အသင်းကိုသူဥဆောင်နေရတယ်။ဒီလိုအချိန်မှာသူ့လက်ထက်တုန်းက FA ပလာရခဲ့တဲ့အကောင်းဆုံးပုံစံမျိုးမရှိခဲ့ရင်တော့မှအောင်မြင်မှုရခဲ့ပေမဲ့ဒုတိယရာသီ FA ကရပြီးနောက်ရက်မှာပဲ Luis van Gaal ထုတ်ခံခဲ့ရတယ်။ United ကလည်းသူ့ကိုထုတ်ပယ်မှာမဟုတ်ဘူးပေါ့ဗျာအဓိကအချက်ကသူဟာအရင်တုန်းက legend ကစားသမားတစ်ယောက်ဖြစ်တဲ့အတွက်ဒီကလပ်သင်းကကစားသမားဟောင်းဖြစ်တဲ့ကြောင့်သူ့ကို United ကအချိန်ပေးနေတာပါဒီနေရာမှာ Jose Mourinho တို့သူတို့ထုတ်ခံတာလေသူကနှိုင်းရှင်ပြီးဖော်ပြခဲ့တာပါဒီချိန်ထဲမှာပဲ United ကိုရွေးချယ်ခဲ့တဲ့Donny van de Beek ရဲ့ဆုံးဖြတ်ချက်မှားယွင်းခဲ့တယ်လို့ဆိုလိုက်ပါတယ် Van de Beek က United ကိုပြောင်းရွှေ့သွားခဲ့တဲ့အချိန်ဘာကြောင့် Manchester United ကလည်း Van de Beek ကိုခေါ်မှန်းသူနားမလည်ဘူးလို့ဆိုလိုက်ပါတယ်အဓိကသူတို့မှာ Bruno Fernandes နဲ့ပို့ပါလို့ကစားမမျိုးရှိရတာနဲ့ဒီလိုမျိုးခေါ်လိုက်တာဟာတကယ်ကိုနားလည်မှုလုံးဝမရှိဘူးဘာကြောင့်မှမသိဘူးလို့ဆိုခဲ့တာပါ Manchester City ရဲ့နီးပြဖက် Guardiola ကတော့ United နဲ့ Derby ပွဲမှာတေချခဲ့ပွဲအပြီးမှာသူတို့အနေနဲ့ Sergio Aguero ကိုအရန်ကိုပြန်လာဖို့မျှော်လင့်ခဲ့တဲ့အလိုရှိခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့6လတည်းကဒုတိယကြောင့်တောက်လျှောက်ရုန်းကန်နေရတဲ့အကွဲတို့ကိုကျွန်တော်တို့ပွဲစဉ်များစွာ
တတိယပြီးတော့လိုအပ်နေသူဖြစ်ပါတယ်သူ့အနေနဲ့ချက်ချင်းကြီးကြက်ခိုင်မှုပြေဝမှုမရှိတဲ့အတွက်ကြောင့်ကြက်ခိုင်မှုပြေဝဖို့ step by step ဖြည်းဖြည်းချင်းလုပ်နေရတဲ့အတွက်ဒါဘီပွဲကိုပါဖို့လွဲချော်ခဲ့တယ်ဆိုတဲ့အကြောင်းအဲ့ပွဲမှာလည်း bite out နေတဲ့ဝေဒနာလို့သူကတော့ပြောထားတယ်ဂွာဒီယိုလာကတော့သူ့အသင်းကအကွဲတို့တယောက်ပုံမှန်ခြေစွမ်းနဲ့ကြက်ခိုင်မှုပြေဝဖို့ကိုအချိန်တိုင်းတာထိစောင့်ရအောင်မယ်လို့ဆိုပါတယ်တခါမန်စီးတီးရဲ့ဘေနောက်ခံလူဇင်ချန်ကိုတော့ဝူဗာဟန်တန်အသင်းကကမ်းလှမ်းလိုက်တယ်2024ထိစာချုပ်သက်တမ်းကျန်သေးတဲ့ဇင်ချန်ကိုမန်ချက်စတာစီးတီးကပုံမှန်ကစားခွင့်ပေးဖို့အာမခံချက်မပေးထားတဲ့အချိန်သူကိုယ်တိုင်ကလည်းအသင်းကထွက်ချင်တယ်လက်ရှိမှာဂျောင်ကန်ဆယ်လိုနဲ့မန်ဒီကဂွာဒီယိုလာရဲ့ဦးစားပေးဖြစ်တော့သူကိုယ်တိုင်ကအသင်းကထွက်ချင်တော့ဝူဗာဟန်တန်ကန်လန်နဲ့ကန်လာမှုကိုလက်ခံသွားပွဲရှိတယ်လို့ဆိုပါတယ်တခါထော့တနမ်ဟော့စပါရဲ့ဥက္ကဋ္ဌဒန်နီယယ်လီဗီကမော်ရီညိုက18လအငှားချဖို့ပြင်ဆင်နေတဲ့ကွင်းလေကစားမဒေလီအက်လီရဲ့အပြောင်းရွှေ့ကိုသူ့အနေနဲ့ကန့်ကွက်ဖွယ်ရှိတယ်လို့ဆိုထားတယ်ဗြိတိန်ထုတ်မေရာသတင်းစာရဲ့အဆိုအရစပါကသူတို့ရဲ့ကွင်းလေကစားမကိုခြေစွမ်းမပြနိုင်မဲ့သူအငှားချပြီးတော့ခြေစွမ်းပိုင်းတိုးတက်လာအောင်ပြုလုပ်ဖို့လိုရှိတယ်မော်ရီညိုကိုယ်တိုင်ကလည်းအစီအစဉ်နေပေမဲ့ဒန်နီယယ်လီဗီကတော့အသင်းမှာဆက်ထားဖို့ဘူးလားအလိုရှိတယ်လို့ဆိုလိုက်တာပါတခါဘာဆိုနာသင်းရဲ့ဥက္ကဋ္ဌယာဒူကိုပြန်လဲကျိုးပန်းနေတဲ့ဥက္ကဋ္ဌလောင်းယွမ်လာပိုတာကတကယ်လို့များဘာဆိုနာအသင်းဟာဥက္ကဋ္ဌယာဒူကိုသူ့ကိုပြန်လဲရွေးချယ်ခဲ့ရင်မက်ဆီရဲ့အခြေအနေကိုသူတို့အနေနဲ့အကောင်းဆုံးဆုံးဖြတ်သွားမယ်လို့ဆိုလိုက်ပါတယ်လာပိုတာဟာဘာဆိုနာဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်ခဲ့ပြီးသူ့လက်ထက်မှာချန်ပီယံလိဖလားတစ်ချိန်ရခဲ့တာပါဆိုတော့မက်ဆီကိုလက်ရှိနေထားရကလပ်တင်ဘက်ကဇန်နဝါရီကာလမှာပဲပေါင်တန်း90လောက်နဲ့ PSG တို့ဒါမှမဟုတ်ရှင်မန်ချက်စတာစီးတီးတို့ကိုရောင်းချပွဲရှိတယ်မက်ဆီနေနဲ့အသင်းကထွက်ခွာသွားမယ့်အခြေအနေတွေရှိနေပေမဲ့သူတို့အနေနဲ့ဆက်ပြီးထိမ့်သိမ်းသွားနိုင်မှုကြိုးပမ်းနေတယ်လို့ဆိုပါတယ်တခါဘာဆိုနာအသင်းရဲ့ကစားမဟောင်းတယောက်ဖြစ်တဲ့အွန်ဇီကတော့ဗာပြောလဲဆိုတော့မာရာတိုနာဟာလာလီဂါမှာရှိစဉ်တုန်းကရီယယ်မက်ဒရစ်အသင်းနဲ့ရှင်ပြိုင်ရဖို့အတွက်သူ့အနေနဲ့weight 8kg လောက်ထိကို short ချလိုက်တယ်လို့ဆိုလိုက်ပါတယ်အဲ့ဒါကတော့တပတ်အတွင်းမှာ Real Madrid နဲ့သူရှင်ပြိုင်ရမယ့်ကစားပွဲအတွက်မာရာဒိုနာဟာသူ့မှာ weight တွေတက်နေတဲ့အချိန်မှာသူ 8kg လောက်ချပြီးတော့အကောင်းဆုံး shape ကိုရအောင်ကျိုးပန်းခဲ့ဘူးတယ်ဆိုပြီးတော့ထုတ်ဖော်ပြောကြားခဲ့တာပါအာဆနယ်အသင်းကလည်းလူငယ်ကစားမလေးဝီလီယံဆလီဘာကိုထုတ်ဖို့ပြင်ဆင်နေပြီဒီကသူ့ကိုထုတ်ဖို့ပြင်ဆင်နေတဲ့အချိန်မှာအငှားနဲ့ခုံမဲ့ကလပ်တွေကခတ်နေတယ်အာဆနယ်အသင်းကသူ့ကိုအငှားချဖို့ပရီးမီးယားလိကလပ်တွေကိုအလိုရှိပေမဲ့ချန်ပီယံရှစ်ကလပ်တွေနဲ့သူ့ရဲ့ကလပ်ဟောင်းစိတ်အတီယန်ကစိတ်ဝင်စားနေတယ်မြောက်လက်တန်ကလပ်ကတော့ဝီလီယံဆလီဘာကိုထိုက်တဲ့နဲ့ပြောင်းရွှေ့ကြေးရရင်လေရောင်းချသွားပွဲရှိတယ်လို့ဆိုပါတယ်အာဆနယ်ဟာဒီချိန်ထဲမှာပဲ PSG ကစိတ်ဝင်စားနေတဲ့ Poulsen Award ကိုလည်းအရခေါ်ယူဖို့ကြိုးပမ်းနေစေအဝါကလက်ရှိမှာတင်းရဲ့ပွဲစဉ်အချို့ကိုလွဲချော်ထားသူပါဆိုတော့အာဆနယ်တင်းကသူ့ရဲ့ agent ဖြစ်သူကိုဆက်သွယ်ထားပြီးတော့အဲ့ဒီအပြောင်းရွှေ့ဖြစ်နိုင်ဖို့ထပ်ပြီးကြိုးပမ်းနေစေဖြစ်တယ်လို့ဆိုပါတယ်အင်တာမီလန်တင်းရဲ့နီးပြအန်တိုနီယိုခွန်တေကတော့သူတို့ရဲ့ကွင်းလေကစားမခရစ်စတန်အီရစ်ဆင်ကိုအာဆနယ်ရဲ့ကွင်းလေလူဂရန်နစ်ဂျာဂျာနဲ့ထပ်လဲဖို့ကမ်းလှမ်းလိုက်ပြန်တယ်အစောပိုင်းတုန်းကဂျာကာကအင်တာကိုပြောင်းဖို့အစီအစဉ်မရှိဘူးလို့ညင်းဆိုထားပေမဲ့အာဆနယ်တင်းကတော့ creative ကစားမတယောက်ဖြစ်တဲ့အီရစ်ဆင်ကိုလက်ခံပွဲရှိတယ်ကစားမနှစ်ယောက်လုံးကလည်းအသက်28နှစ်ဖြစ်တဲ့အင်တာမီလန်က28တန်းအီရစ်ဆင်ကိုဈေးသက်မှတ်ထားတော့ဂျာကာကိုလည်း28တန်းဈေးသက်ပတ်ပြီးအလဲလေလုတ်ဖို့ကြိုးပမ်းနေတာပါတခါအင်တာမီလန်နဲ့ဘရာဇီးရဲ့နောက်ခံလူဟောင်းဖြစ်တဲ့တကယ့်ကိုညာတောင်မှာခြေစွမ်းပြကစားတဲ့ဘိုင်ကွန်ဟာ CDD ကလပ်ဆိုနာကိုပြောင်းရွှေ့ကစားတော့မှာပါကစားမဘွားကအနားယူပြီးအသက်40ရဲ့ရှိတဲ့သူကမကြာမီချွန်းနဲ့မှာ CDD ကလပ်ကိုပြောင်းရွှေ့ကစားမှာပါကလပ်သင်းဘက်ကလည်း confirm လုပ်ထားတယ်မိုင်ကွန်ကမကြာခင်သွားရောက်ပူးပေါင်းတော့မယ်လို့ဆိုပါတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ကိုဗစ်ကာလအခြေအနေကြောင့်ကစားမတွေကိုကူးစက်ရောဂါတွေခံစားရမှာဆိုလို့ကလပ်သင်းကနှစ်စဉ်လုပ်နေတဲ့ Christmas dinner ကိုဖျက်သိမ်းလိုက်တယ် Christmasကာလမှာအသင်းရဲ့ကစားမတွေမိသားစုဝင်တွေအားလုံး staff တွေအားလုံးက dinner လုပ်လို့ရှိတယ်ဒါပေမဲ့ယာဂန်ကလော့ကအဲ့အစီအစဉ်ကိုဖျက်ပြီးတော့ကစားမတွေကိုဗစ်ကူးစက်ခံရမှာကိုစိုးရိမ်လျက်ရှိတယ်လို့ဆိုပါတယ်လက်ရှိမှာတော့ယာဂန်ကလော့အနေနဲ့သူတို့အသင်းကအဓိကကစားမဒီကိုဂျူတာဒဏ်ရာရသွားပေမဲ့နောက်ထပ်ကစားမဖြစ်တီးဖို့အစီအစဉ်မရှိဘူးလို့လည်းဆိုလိုက်ပါတယ်တခါ Manchester United ရဲ့တိုက်စစ်မှု Marcus Rashford ကတော့သူတို့ရဲ့တိုက်စစ်ပိုင်းကိုဒီထက်ပိုကောင်းနိုင်အောင်ဒီလိုမျိုးဂိုးတွေအမြဲသွင်းနိုင်ရင်ဒီနေ့ရာသီမှာ Premier League Champion ဆုဖလားကိုရရှိနိုင်တဲ့အခွင့်အရေးရှိတယ်လို့သူကဆိုထားပြီးတော့ Bruno Fernandes ကလည်း United ဟာဒီနေ့ရာသီမှာ Premier League Champion ဖြစ်နိုင်တယ်လို့ဆိုပါတယ် Leicester City ရဲ့နီးပြ Brendan Rodgers ကတော့သူ့အနေနဲ့သူတို့ရဲ့နောက်ခံလူ Johnny Evans ကိုဆုံးရှုံးသွားမှာကိုစိုးရိမ်နေတယ်ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့သူ့ကို United ကပြန်ခေါ်ခြင်းနေတဲ့ Evans ကလက်ရှိမှာ32နှစ်ရှိပြီ Leicester ကသူ့ကိုစာချုပ်သစ်ကမ်းလှမ်းထားပေမဲ့လက်ရှိချိန်ထိသဘောတူညီမှုမရဘူး United ကတော့သူ့ကို
ကိုပြန်ခေါ်ပြီးတော့အသင်းရဲ့အားနေတဲ့ခံစစ်ပိုင်းမှာအသုံးပြုဖို့ကြိုးပမ်းနေတဲ့အချက်ကိုသူကတော့စိုးရိမ်နေပြီးစာချုပ်တိချုပ်ဆိုနိုင်ဖို့ကိုကြိုးပမ်းလျက်ရှိတယ်လို့ဆိုတာပါဟူဗာဟန်တန်ကတော့သူတို့ရဲ့တိုက်စစ်မှုရာဦးဟီမီနက်စ်ကိုဆုံးရှုံးထားရတော့ဆော်လမွန်ရွန်ဒွန်ဆိုတဲ့နျူကာဆယ်နဲ့ဝက်စ်ဘွန်တိုက်စစ်မှုဟောင်းကိုခေါ်ဖို့လုပ်နေတဲ့တရုတ်စူပါလိဂ်ကလပ်ဒါလီယာမှာကစားနေတဲ့သူကိုဥရောပကိုပြန်ခေါ်ဖို့လုပ်နေပြီးတော့မကြာမီချိန်တွေမှာပဲဟီမီနက်စ်ရဲ့နေရာမှာကာလာတူအစားထိုးဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်တခါမင်းညာကထိုးတက်ခဲ့တဲ့ heavyweight တန်းကချန်ပီယံတတူကာကွယ်ဘက်မှာ Britain ရဲ့ heavyweight champion Anthony Joshua ကစိန်ခေါ်သူဖူလက်ကိုနိုင်ပြီးတော့ဒီသူ့ရဲ့ champion ဘွဲတွေကိုကာကွယ်နိုင်ခဲ့တယ်လက်ရှိ heavyweight တန်းရဲ့ WBA WBO IBO IBF မှာပြိုင်ဘက်ကင်းနေတဲ့ Britain ရဲ့ heavyweight champion Anthony Joshua ကစိန်ခေါ်သူဖူလက်ကို6ကြီးမြောက်မှာနိုင်ခဲ့တာပါသူတို့ဘွဲကိုပြီးခဲ့တဲ့ဇူလိုင်လထဲကထိုးတက်ဖို့ရှိရင်ကကိုဗစ်ကြောင့်ရွှေ့သွားခဲ့ရတယ်ဒါကြောင့်အဲ့ဘွဲနိုင်ကြပြီးတော့6ကြီးနဲ့အနိုင်ထူယူပြီးအလဲထိုးခဲ့တဲ့ Anthony Joshua က Britain ရဲ့ WBC heavyweight champion Tyson Fury နဲ့ထိုးတက်ဖို့ရှိနေပါတယ်သူတို့နှစ်ဦးရဲ့ Britain heavyweight တတဖူ champion ရထားတဲ့တတဖူပေါင်းစီပွဲကိုရှေ့လေပိုင်းမှာကျင်းပပွဲရှိရလို့ဖော်ပြထားလို့ Tyson Fury ရဲ့ WBC နဲ့ Anthony Joshua ရဲ့ကပတ်3ခုပေါင်းစီပွဲဟာ heavyweight လောကအတွက်ဒါမက Britain ရဲ့ heavyweight လက်ဝိတ်လောကအတွက်ပါအထင်ကြီးဖြစ်လာမဲ့ပွဲဖြစ်ပြီးတော့ပွဲစီစဉ်တွေကကျူးပန်းလျက်ရှိနေတဲ့အဲ့ပွဲအတွက်ကိုတော့လက်ဝိတ်သမား2ယောက်ကတန်းတရာပတ်ဝန်းကျင်ဒီရဖို့ထိပြစ်မှတ်ထားနေကြပြီးဆော်ဒီနိုင်ငံကကျင်းပခွင့်ရဖို့ကျူးပန်းလျက်ရှိနေပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ